6နဲ့မဘာသာကဥဆောင်တန်ဃာဖြစ်တဲ့ဥပမောက္ခစီတရားရုံးထဲမှာမြို့နယ်တရားရုံးထဲကိုဝင်ပြီးတော့မှတရားသူကြီးကိုသွားပြီးတော့မှပြောနေတာတွေကိုဦးစင်းမြင်တွေ့ခဲ့ရဒီနေ့အမကပေးဖို့ကအစီအစဉ်သူတို့ပြောတယ်ပြောပြီးတော့ဒီနေ့ဆရာဦးထင်းလေးဦးကိုလုံးဝမှအမကမပေးခဲ့ဘူးဒါသည်6နဲ့မဘာသာဟာတရားရေးမှန်နိုင်အထက်မှာရှိနေတယ်လို့ယူဆလို့ရတဲ့အချက်လက်ဖြစ်နေတယ်အဲ့တော့မြန်မာနိုင်ငံရဲ့တရားရေးမှန်နိုင်ဟာ6နဲ့မဘာသာက6ကင်ထားသလား6နဲ့မဘာသာသည်တရားရုံးထဲမှာအော်သွားပါတယ်အမျိုးဘာသာသာသနာကာကွယ်စောင့်ရှောက်ရေးဘယ်မျိုးဘယ်ဘာသာဘယ်သာသနာကိုသွားပြီးတော့မှကာကွယ်စောင့်ရှောက်နေရတယ်တရုတ်လူမျိုးတွေကိုများသူတို့ကာကွယ်စောင့်ရှောက်နေသလားတရုတ်ကနေပြီးတော့မှမြန်မာလူမျိုးတွေကိုညှဉ်းပန်းနှိပ်စက်နေတဲ့ဟာကိုကြတော့သူတို့ဘာမှမပြောဘဲနဲ့ကလားတဲ့ဗမာရန်တိုက်ပေးနေတယ်ကလားဗမာကြတော့လူသက်ပွဲတွေဖြစ်အောင်ကျင်းပနေတာဟာမဘာသာရဲ့အလုတ်လား6ရဲ့အလုတ်လားဒီလိုအကြမ်းဖက်မှုတွေဖြစ်အောင်6နဲ့မဘာသာဟာအမျိုးမျိုးဖန်တီးနေကြတာလားဒါတွေကိုလည်းဦးဇင်းတို့မေးချင်တယ်ဒီဘာမဟုတ်တဲ့ဦးထင်လေးဦးအမှုလေးမှာကြတော့သူတို့လာပြီးတော့မှတရားရုံးကိုလည်းဖိအားပေးနေကြတယ်ဒါတွေကမလုံးသင့်ဘူးလို့ဦးဇင်းတို့အနေနဲ့ညင်းတယ်အဲ့6နဲ့မဘာသာရဲ့ဥဆောင်တန်ဃာဖြစ်တဲ့ဥပမောက္ခအားကြောင့်လက်ပတော်ကတရုတ်တွေကလက်ပတော်မှာတရုတ်တွေကနေပြီးတော့မြန်မာလူမျိုးတွေကိုခြေထောက်တွေနဲ့ပိတ်တာဒုတ်တွေနဲ့ရိုက်အဲ့လိုလုံနေတဲ့ဟာကြတရုတ်လူမျိုးကိုကြသူတို့ဘာမှမပြောတော့ဘာသဘောလဲနောက်တစ်ချက်ပြန်ကြည့်မယ်ဆိုရင်မန္တလေးမြို့ကြီးကိုတရုတ်လူမျိုးကတနတ်မဖောက်တောက်မဖောက်ပြောင်းမဖောက်ပဲနဲ့တိမ့်ပိုက်ထားတာတွေကိုသူတို့ဘာပြောမလဲကလားဟာအခုချိန်ထိတို့ဗုဒ္ဓဘာသာတွေကိုစော်ကားတာမတွေ့ရသေးဘူးတရုတ်လူမျိုးဟာဘုရားကျောင်းကန်နဲ့ဖြက်စီးဦးဇင်းတို့ယဟန်လေဆိုတာပိန်ရှိမှယဟန်ဖြစ်တယ်အဲ့ဒီတိန်တွေကိုဖြက်စီးခဲ့တယ်ဒါဟာတရုတ်လူမျိုးကဖြက်စီးတာဖြစ်တယ်အဲ့ဒီလိုတရုတ်လူမျိုးကိုကြတော့သူတို့ဘာမှမပြောဘဲနဲ့ကလားကိုကြတော့ပြဿနာရှားနေတာဟာ6နဲ့မဘာသာဟာကလားဘာသာရေခင်ဖြစ်ယုံမဲ့လှုပ်စော်နေတဲ့အဖွဲ့လားအကြမ်းဖက်အောင်ဖန်တီးနေတဲ့အဖွဲ့လားလို့ဦးဇင်းမေးချင်ပါတယ်